Aramana Musaya, Ayo Musaya. Then you Bali time. Now, quite have that Harava, no? I do also the lane do Wave. Then you Maga. She buying Aramalika, Pisio Bang, now buying Ayo Pesi. How the Mara? The good Major Piamian Lorege, she buying Ayo Pesi. Now buying her. Oh. Do a Pisio Bango. A yen kind like that, who Diamolo de Lopshetwa. Omaga Sagu when you do the Bizzle Ban Ruba Yongo, Doda when you do a Bizzle Ban Dada Yongo, Biala, Kaya when you do a Bizzle Ban Boda Bayongo, Ayong you, or Hilo, no? Elago Young and Pian like that. Sagu when you do a Dado, Bizzle Ban, Rubayo, Bizzle Bango, Dambaranet Dona, Sagu when you do a Dado, Bizzle Ban, Rubayo. We are at like the guy when you do the Bizzle Bam, Poda Bayo. A Bizzle Bam Alobama Binsa Yo, Yo de Yapo, Hula. Do good la dinner, Waven, Wagudo, Agudo, Yagada, Que, Pale. Bizzle Bam, Binsa Yo, Yosoro, Gudola, Agudola, Yagadala. Era Yoda. Diamolo, Bizzle Bam Binsa Yo, Gudla dinner, Women of Yagada, look yo, Ero Piavo. The Vanga Sagu when you do Sadi, Webins are when you say, Gudla dinner, Women of Gula, Agula, Biala. Ave. Ero, di Osu, Namade Osu. Do I lean to your Dwayama? Bizzle Bam Rubayo, busy, ya. Waga, Sagu when you we better of I don't. Ya, Padre, ya. Jane Bizzle Bam Bada, you never thought when you do it, ya, Bizzle, Bizzle Bam Poda by your neck, Kaya when you do it, then Padre. Ya, Hello, Guido. Aramana Yuma, busy Bizzle Bam, Duereka. Ayo Aramanika, Pima, Dwea, Ayo Aramanika, Begoniga, Balu Pida, Lelo, Shara, Kama Solo. Canado, do also let Ayo Aramanika, Pida, lady, also like Notala. Ho, Disney, da Ayo Aramanika, Pida, Dwea. A go on knitting, the Gero Daria, then you way. They do Zago when Yanani, Yagama, Rubari, Egiga, Ramana, Newa, Abago, Gibio, the Ramade, Totanabala. Then you dine one man so in Anido. Sagu when Yana need it, and I dream it out in the say, Yahweh. Hovanga, Rubari Egiga, Ramana, Newa, Rubanzale, Ayongava, Bizzle Binsa, Duale, Yahweh. Then Jar told their Kama. Bizzle Bam Ma, busy Dola, busy Ma, Bizzle Bam Dola. Balugo Mudiama do. Busy Mudima or busy and the Bizzle Bam Dwai. Then you also in Naugani shape Yanwa. Horomala. How do you got Dilonga now? Tagaba. Oh, Diro and I don't. Naugani my shape Dwama, Yavia. Holai. Oh, a good imagine of the what, Jamian low like that. Then you net Jamian low like that. I don't go shake Aramila go. Pamulo di low da le, do you a day with that? Busy Bizzle Bam, then shall Duereka. Busy Bizzle Bam, Duereka. Busy moody bido, Duere, so that busy jello, a miena, busy shiga, Bizzle Bam, Bebo. Dora in China, any time, no? Dora in China, busy Shega, Bizzle Bam, Naugale. So that I am at a gare, Paada, those who Bizzle Bam, Yin Soviet, Dilomala. Then you dance with a then you say, Aga. When I go to Sagu and Yana, Aramaniga, Bizzle Bam, Shave. Oh, I am busy, Naugale.
အဲ့ဒီတိုင်းယူတဲ့ခါကျတော့အဲ့ဒီတိုင်းမယူတွေ့လားဟိုကရှေ့နောက်ကိုပြောင်းပြန်လုပ်ပြတာဟိုကရှေ့ကိုဒီမှာနောက်ဒီကဟိုကနောက်ကိုဒီမှာပို့ပလိုက်တာအဲ့ဒါဘာအိဗယ်လဲပစ္စည်းပစ္စုပန်တွဲရင်ဘယ်သူ့ကိုမူတည်ရတယ်ဆိုတဲ့အိဗယ်ပစ္စည်းကိုမူတည်ရတယ်ဒါကြောင့်မို့ပစ္စည်းကိုရှေ့ပို့ထားတာဟောပေါ့ဗလားပစ္စည်းကိုရှေ့ပို့ထားတာဟောရှေ့ကနေပဲနောက်သွားနောက်ကနေရှေ့ပြန်မလာခဲ့နဲ့ဟုတ်လားပစ္စည်းပစ္စုပန်တွဲရင်ရှေ့ကပဲနောက်သွားတွဲနောက်ကရှေ့လာမတွဲနဲ့နော်ရှေ့ကပဲနောက်သွားတွဲတဲ့ဟောအဲ့တော့နံပါတ်1လို့ကိုကြီးတို့ဒါသင်္ချာနေနဲ့ဗျာထွက်တာမို့လားဒီသူသက္ကဝိညာဏာတိရကမံရူပါရိဧကေကရမနာနေဝအဲ့ဒီအပိုက်လို့လည်းပဲဗျာနံပါတ်1တူတူပဲဟောနံပါတ်2ဟိုမှာကြည့်မနောရာဒုတိကံပန္နာဟိုမှာရှိဒီမှာနောက်တွေ့လားရူပါရိပိစာရမဏံကဲအဲ့တော့ပိစုပန်ပိစာယုံကပစ္စည်းပါမနောဓာတ်သုံးခုကပိစုပန်မှာပိစုပန်ပိစာယုံကုသလတိနဲ့ဝိမာနောမနောဓာတ်သုံးခုလည်းပိစရာဝဇ္ဇနဲ့သံပရိဆိုင်တွေးဆိုတော့ကရိယာနဲ့ဝိပတ်ဗျာပဲအဲ့တော့သူလည်းဗာပဲထွက်ဗျာပဲထွက်တယ်ဟောကျိုးတို့ကဒီအာရမဏကိုဟောခြင်းရင်ဒီအာရမဏမျိုးဆိုင်ရာဒီအာယုံပြုဇယားကြီးကိုရနေဖို့လိုပါတယ်ဒီအာယုံပြုဇယားကလည်းပဲများသောအားဖြင့်သင်္ကြိုဆရာရေးထားတဲ့ဟောအာရမဏသင်္ဃအတိုင်းပဲမို့လားထူတာလေးတွေကဘာလဲဆိုတော့အဘိညာဉ်9ပါးရဲ့အာယုံသင်္ကြိုဆရာပါလားကွာမပါဘူးဒါလေးတွေထူတာလေဟုတ်လားကျန်တာတွေကတော့သင်္ကြိုဆရာပြထားတဲ့အတိုင်းပဲနော်အေးအဲ့တော့အာရမဏမျိုးမှာပစ္စည်းပစ္စုပန်တွဲခြင်းရင်အာယုံရမှတွဲအာယုံအာရမဏိကဖြစ်မှတွဲဒါဆိုရင်ကိုကြီးတို့ကအာယုံအာရမဏိကဖြစ်မှတွဲလို့ရတာဖြစ်တဲ့အတွက်ဘယ်တရားတွေကအချင်းချင်းအာယုံအာရမဏိကဖြစ်တယ်ဘယ်ကောင်တွေကမဖြစ်ဘူးလဲသိဖို့မလိုဘူးလားအဲ့ဒါကသင်္ကြိုကဆရာကသတ်မှတ်ပြပြီးသားလေတေတုသက္ကဝဉာဏရေရကမရူပါရိဧကေကရမဏနေဝနာနေပြီးတော့လောကုတ္တရစိတ်ဓာတ်နိဗ္ဗာန်ရမဏနီတိတိုင်အောင်အဲ့ဒီအပိုက်တွေကအာယုံအာရမဏိကဖြစ်တဲ့အကောင်တွေကိုအုပ်စုလိုက်အဲ့ဒီမှာပြထားတာဟုတ်လားဟောသက္ကဝေပြေပြလွေးလွယ်ရဲ့ပိစုပန်ပိစဝိညာဉ်နဲ့ပိစုပန်ဘိုက်တော့ပိစာယုံအသီးသီးအာယုံအာရမဏိကဘိုက်တော့ဖြစ်တယ်ဟုတ်လားမနောဓာတ်သုံးခုနဲ့ပိစုပန်ဘိုက်တော့ပိစာယုံအာယုံအာရမဏိကဖြစ်တယ်အဲ့တော့မနောဓာတ်သုံးပါးရဲ့အာယုံကိုရေးပါပိစုပန်ပိစာယုံပေါ့အဲ့ဒါမျိုးပြောတာမာဝိဘရှိခုတဏ္ဍိနာသုံးခုအဲ့ဒါကိုတရားယုံဧကရတလို့ခေါ်တယ်မလားဒေသနိကာမနာဥပါကဏိပိုက်မာဝိဘရှိခုတဏ္ဍိနာသုံးခုအဲ့ဒါကိုတရားယုံဧကရတဟတိတုပ္ပအဲ့ဒီ12ပါးနဲ့ဘုဘကကာမစိတ်စေတသိက်နဲ့ယုတ်အာယုံအာရမဏိကပါလေဖြစ်တယ်ဖြစ်လို့တအုပ်စုသိယူဆရာလောက်ထတာမလားအဲ့တော့ငါကြီးတို့ခုဒီမှာလည်းပဲအဲ့ဒီပုံစံလေးတွေပြထားတာဟောနံပါတ်3ကြည့်မယ်နံပါတ်3ကခုနသေတာနိကာမဝဇ္ဇဝိပါကဏိဆိုတဲ့အပိုက်ပဲနော်ကြာကြာနာနာထောင်မှာအာယုပြုစရာအာရမဏမျိုးဆိုတော့မဟာသာတန်မျိုးနဲ့မတူတော့ဘူးအာယုအာရမဏိကဖြစ်မှသာဒီမှာတွဲလို့ရတယ်အဲ့တော့ခင်ဗျားတို့ကအာယုအာရမဏိကဖြစ်တဲ့တရားတွေကိုသိဖို့လိုတယ်ဘယ်တရားတွေကအာယုအာရမဏိကအချင်းချင်းဖြစ်တာလဲမဖြစ်ဘူးလဲဆိုတာသိဖို့လိုတယ်အဲ့ဒါတွေကခုနပြောတဲ့တေသူစဝိညာဏတွေနေ့အပိုက်တွေပဲမို့လားအဲ့ဒါကြောင့်မို့ဒါကိုကြည့်ရတဲ့ကြည့်ခင်ဗျားတို့အခုနံပါတ်3ဆိုတာသင်္ယုပါဠိအနေနဲ့ပြောရင်ဘယ်ပါဠိတော့သေတာနိကာမဝဇ္ဇဝိပါကနိအန္တရာစိတ်တေစေတိသဗ္ဗဒါတိကာမဝဇ္ဇရမဏနိကဲသေတာနိကာမဝဇ္ဇဝိပါကနိဟာပြင်းသောကာမဝိဘတ်7ဆိုတာဒါတော့တရားယုံမာဝိဘတ်7ပါးတန်ရင်နာ3ပါးလေအဲ့ဒါတရားယုံ7ပဲမို့လားပြီးတော့ခတိတုပ္ပတဲ့အဲ့ဒီကောင်တွေကတပ္ပထာပိကာမဝဆရာရမဏနေဝကာမတရားကိုအာယုံပြုတဲ့ကာမတရားတွေကပိုင်းလို့ကာမစေစေတသိက်ယုတ်ဟောဒီကောင်တွေကိုအာယုံဖွဲ့တော့အာယုံဘယ်နှပါဟုတ်တာဗောယုတ်28ပါးထဲမှာခင်ဗျားလဲ
ယုံ28ပါးပါပြီဆိုမှတော့ရူပအောင်တတ်တာခန္ဓာဝရတာဘုရားပါရောမရဘူးလားကျန်တာတွေကပါရောအာယုံ6ပါးကဲဒီကောင်သင်္ချာဖွဲ့ကြည့်မယ်ငါကြည့်လို့အုံနောက်လေးနဲ့3ကြည့်ပါအခုနံပါတ်3ဒီအုပ်စုဟာတစ်ခုနဲ့တစ်ခုအာယုံအာရမဏိကဖြစ်လို့ဒါတအုပ်စုဖြစ်နေတာနော်အာယုံအာရမဏိကဖြစ်လို့တအုပ်စုဖြစ်နေတာအာယုံအာရမဏိကမဖြစ်ရင်တအုပ်စုတွေပြဘူးမပြဘူးဟုတ်လားဒီ12ပါးကဟောတာတွေကိုအာယုံပြုတယ်တဲ့တွေ့လားဒါရောဧကရတဟတိတုပ္ပကကာမသိ50လေးသတိတွေးပညာလာယောအတ္တဝိသာကိုအာယုံပြုတယ်ဒါဆိုရင်ဒီကောင်နဲ့ဒီကောင်အပြန်လန်းအာယုံအာရမဏိကမဖြစ်ဘူးလားဖြစ်ပါရဲ့အာယုံအာရမဏိကဖြစ်ရင်အာရမဏမျိုးခမရတို့ပစ္စည်းပစ္စုပန်တွဲလို့ရပြီဟုတ်ပြီနော်အချင်းချင်းအာယုံအာရမဏိကဖြစ်လို့တအုပ်စုတွေဖြစ်နေတာအုပ်စုတိုင်းအချင်းချင်းအာယုံအာရမဏိကဖြစ်တယ်လို့မှတ်ကွာဟုတ်မလားဒါမှကသူ့အုပ်စုတိုင်းနော်ဒီယူတဲ့ကမှာအာယုံအာရမဏိကဖြစ်တယ်ဒါဆိုရင်ခင်ဗျားတို့ကအပြန်လန်တွဲရုံပဲအဲ့တော့အချင်းချင်းအပြန်လန်အာယုံအာရမဏိကဖြစ်တယ်ဆိုမှတော့တွဲလို့ရပြီမို့လားဟာဘယ်သူမူတရားမှာတော့ပစ္စည်းကိုမူတည်ကဲပစ္စည်းကိုအရင်ခွဲလိုက်ကုသလတိတ်နဲ့ဝေဖန်လိုက်ကုပါလိုက်ဘာကုလို့မဟာကုပါတယ်နော်အာကုမပါဘူးလား12ပါးလုံးဟောဗျာမပါဘူးလားကာမဝိပတ္တေဝိတကာမကရိယာဧကာရတစေရတေပိစဒိန္ဒယုတ်အထအဲ့ဒါလည်းဘာလဲဗျာလေပေါ့ကွာဟုတ်ပလားကုသိုလ်နဲ့အကုသိုလ်ချံကြံတာတွေဗျာကတတွေမို့လားဗျာကတဆိုတာဝိပတ္တုကရိယာတို့ယုတ်တို့နိဗ္ဗာန်အဲ့ဒါဗျာကတမို့လားဒါဆိုရင်ဟောဒီနဲ့ကုသလတိတ်နဲ့ဝေဖန်တာကုသိုလ်မာကုသိုလ်အကုသိုလ်7ပါးကြံတာတွေဘာလဲဗျာ3ခုလုံးရတယ်ကုအကုဗျာ3ခုလုံးမူတိထအဲ့ဒီ3ခုလုံးဟောဒီဘက်ကနည်းနည်းတွေနဲ့အာယုအာရမဏိကမဖြစ်ဘူးလားဖြစ်ပါဗျာကိုကြီးပြောပြီးသားအုပ်စုတိုင်းသူတို့တအုပ်စုတွေဖြစ်နေတာကိုကအာယုအာရမဏိကဖြစ်နေလို့နော်သွားပြီးတော့ထည့်စမဲ့တခုနဲ့တခုအာယုအာရမဏိကဖြစ်နေလို့ကိုတအုပ်စုတွေဖြစ်နေတာဒါကြောင့်မလို့ကိုကြီးပြောခဲ့တယ်ပစ္စည်းပစ္စုပန်တွဲတော်မယ်အာယုအာရမဏိကဖြစ်ရင်တွဲလို့ရတယ်မို့လားမဖြစ်ဘူးလားဟဲ့ဖြစ်ပါဗျာကဲကုသိုလ်ကိုရင်မူတည်လိုက်ပြီကုတရားယောဧကာရတဝိပတ္တွေချိဟာတိတုပ္ပကရိယာဘာလို့ကဲကုမူတည်ဒီကောင်နဲ့တွဲအာကုမူတည်တွဲယာမူတည်တွဲဟောနံပါတ်3အပိုက်လို့သင်္ချာဘယ်တစ်ချက်ဟာရတို့အဲ့ဒီတော့ဗျာကတော့1နဲ့3ခုလုံးဗျာမထွက်ဘူးလားအဲ့တော့ကိုကြီးတို့ကဟောတဲ့ခါကျတော့သူရနိုင်တယ်များတယ်အကုန်လုံးဗျာရတဲ့သင်္ချာတွေအကုန်လုံးစုပေါင်းပြီးတော့အဲ့ဒီလိုဟောရမှာကဲနောက်တစ်ပိုက်သွားကြဆိုနံပါတ်3နံပါတ်4ဒါကနံပါတ်4ပိုက်ကသင်္ယုပါဠိဆိုသဟာအာကုသလဝဏိစေဝကဲအာကုသလဝဏိစေဝအာကုကိုဆက်လက်သိလားညာနာဝေပြုတ်တာကာမောသရဇဝနာနိစေတိညာနာဝေပြုတ်ကာမဇော7ပါး20သိလားအဲ့ဒီ20ကလောကုတ္တရဝုဇိတတဗ္ဗရမဏာနိလောကုတ်ကျင်အလုံးစုံအာယုံဆိုတော့လောကီမဟုတ်လားအဲ့တော့လောကီစိတ်စရတဲ့ယောကဲသင်္ယုပါဠိနဲ့ကဲကြည့်လိုက်မယ်နော်ဟိုမှာကရှေ့ကနောက်ရောက်တယ်တွေ့လားဟိုကနောက်ကဘယ်ရောက်တာခုဟောသင်္ယုမှာကအာယုံကနောက်အာရမဏိကဒါတကယ်သင်္ယုမှာဆိုရင်လောကုတ္တရဝုဇိတသဗ္ဗရမဏာနိအာယုံနောက်မို့လားရှေ့ရောက်နေတယ်အာကုသလဝဏိစေဝညာနာဝေဘကမလဇဝနာနိစေတိအာရမဏိကရှေ့ကအခုပဲမှလဲဟောကဲ
ဒီအုပ်စုနံပါတ်4အုပ်စုတအုပ်စုတဲ့ဖြစ်နေတာကိုကအချင်းချင်းဘာဖြစ်နေလို့အာယုံအာရမဏိကဖြစ်နေလို့နော်အဲ့တော့လောကီစေဧကတိစေတသိက်တွေပညာသာယောအရဝေသာပညေအဲ့ဒီတရားကိုဒီတရားတွေကိုအာကုသိုလ်စိတ်ဆန္ဒပါမာကုသိုလ်မာဂရိယာညာနာဝိပယရှိခုကအာယုပြုတယ်ဟောပြုတယ်ဆိုတဲ့နေရာမှာငါကြီးတို့ဟာဒီတဲကအတဘာအကုန်ပြုတယ်လောကီစိတ်80တဘာတဲကစိတ်တစ်ခုတည်းပဲယူပြောဟုတ်လားလောကီစိတ်80တဘာတဲကတစ်ခုတည်းယူလဲသူ့ကိုအောင်ပြီလားဒါပဲမို့လားဟောလောကီစိတ်80တဘာလောကီစိတ်80တဘာတဲကဥပမာထားပါတော့ကဲစက္ခုဝိညာဉ်စိတ်ကလေးယူလိုက်မယ်ကွာကဲဟုတ်လားစက္ခုဝိညာဉ်စိတ်ကိုအာယုံပြုတဲ့တရားလို့ပြောရင်ဟောဒီတိုင်းပဲအာကုသိုလ်ဆန္ဒပါမာကုတိဒီ20လုံးကအာယုံမပြုလားပြုပါဘူးဒီလေးဒီမှာဒီ20လုံးကလောကီစိတ်80တဘာကိုအောင်ပြုတယ်ဆိုမှတော့80တဘာလုံးပေါ်ဘယ်စိတ်ကြီးမပြုဘူးလားဟာပြုပါဘူးရုပ်28ပါလုံးဘယ်ကောင်ပြီးပြုတယ်ပေါ့ဒီပဲကကဲအဲ့ဒါဆိုရင်သူတို့ကိုလည်းပဲသင်္ချာလေးဖွဲ့ကြည့်ကြရအောင်လောကီစေဧကတိစေတသိက်တွေပညာလာယုတ်ဓဝိသကိုကုသလာတိတ်နဲ့ဝေဖန်ရင်3ချက်လုံးမရဘူးလားရပါဘူးကုဘာကုလို့အာကုယာဝိကရိလောကီဝိဘဗတ္တိနာကိရိယာစေဝေတာစေတသိက်လောကီဝိပဗတ္တိနာကရိယာစေဝေတာစေတသိက်အထက်တင်တာလို့ရလားလောကီဝိပဗတ္တိနာကရိယာစေဝေတာတဲ့အထက်တင်တာရလားဘာနှုတ်မလဲဝိရတိနှုတ်လောသူကလောကုတ်ပါမဖိုးပါမသာဝိရတိရှင်ပါလေဟုတ်တယ်မလားဟိုကဝိရတိကနေပါဦးမဲကုတ်တွေမှာဝိရတိမရှိဘူးမလားဟုတ်ပြီကာမဝိပတ်ပြောကြရအောင်မလို့ဘူးဝိရတိရောအပ္ပမညာရောမရှင်းဘူးမဲကုတ်တွေမှာလည်းဝိရတိဘိုက်တော့မရှင်းဘူးဝိရတိနှုတ်ဒါမလို့စေတသိက်ဘယ်လောက်လဲသစ္စာတေနာဟောဒါကထောက်လို့လွယ်ပါလေအဲ့တော့ဒီအုပ်စုကိုကိုကြီးတို့လောကီစိတ်စေတသိက်ရုပ်ကိုကုသလိုက်တဲ့ဝေဖန်တော့ကုသိုလ်အကုသိုလ်ဗျာ3မျိုးလုံးရတယ်ပြည့်ညက်ဆိုတဲ့ကောင်ကတော့ဘယ်ထဲမှာမပါခြံထားခဲ့ဟုတ်လားကဲပစ္စည်း3မျိုးကိုအကုဗျာ3မျိုးလုံးရတယ်နော်တိပစ္စယပံအကုပြီးတော့ကရိဒီဘက်ကဒီကောင်လူကုသလဒိတ်နဲ့ဝေဖန်ရင်ကုပါမပါအကုဗျာ3ချက်လုံးပါတယ်နော်ကောတွဲမယ်ဗျာအာယုံရရင်တွဲမယ်ပစ္စည်းကိုမူတည်မယ်နော်ပစ္စည်းဘက်ကပထမဆုံးဘယ်သူမူတည်မယ်ကုကိုမူတည်ပစ္စုပန်လှဲ့ဟိပထမဆုံးကြည့်ပစ္စုပန်ဘက်ကလည်း3ချက်လုံးမလားကုကိုပစ္စည်းဘက်ကကုသိုလ်မူတည်ပစ္စုပန်3ခုလုံးနဲ့လက်မရဘူးလားရပါဘူးကဲအဲ့တော့ဘယ်နှချက်ထွက်သွားဟုတ်တာပေါ့ပစ္စုပန်ကကုဒီဘက်ကကုကိုရင်မူတည်နော်ကုမူတည်ဒီကောင်နဲ့လက်ရင်ကုဒါနဲ့လည်းတော့ကုအာကုဒါနဲ့လည်းတော့ကဲ3ချက်ထွက်သွားရဟောသွားအာကုသိုလ်မူတည်ပြန်ပြီအာကုသိုလ်မူတည်ပြန်ပြီလှဲ့လိုက်အောင်3ခုလုံးဟုတ်လားအာယဝရမဏိကဖြစ်တယ်မဖြစ်ဘူးစဉ်းစားကြလို့သေးလားလိုပါဗျာကျောင်းအုပ်စုတွေဖြစ်နေတာစကြရဖြစ်လို့ကိုတွဲထားတာဟုတ်လားကဲအာကုသိုလ်မူတည်မယ်ဒါလေးယူရင်အာကုဒါယူရင်ဒါယူတော့ကဲဗျာကတမူတည်ရင်လည်းပဲထို့အတူဒါနဲ့တွေ့တော့ဗျာဒါနဲ့တွေ့တော့ဗျာကုဗျာအာကုကဲသိကြမတစ်ချက်ပြီးရောကဲအဲ့တော့အာရမဏမှာအဲ့ဒါသင်္ချာ6ချက်ဗျာသူကဟုတ်လားဒါလေးနဲ့တင်ကိုသင်္ချာ6ချက်ကပြည့်နေပြီကုသလဗရ3ချက်အကုသလဗရ3ချက်ဗျာကရဗရ3ချက်ကုသလဗရ3ချက်ကုအာကုဗျာအာကုကုအာကုဗျာကုသင်္ချာ9ချက်
Namale also related Gilada, then shall go yet the no. Oh, Manilo. Do busy over moody be or dwell, no? Longer dwell out by Lepa, all right. Namanga, Bayado, Namanga by then you live all about. Yana Damilda, Damadra, Kudalani, Zewa, Pinamila, Gada, Avena, Kudalen, Zedi. Arada mega Galavida Taba Ramanani. Okay. Arada mega Pala Wuzida Taba Ramanani. Oh. Arahada mega Pala Wuzida Taba Ramanani. Nyana Tamba Yoda Gamadra Kudalani Sewa Penamizana Tengada Abenya Kudalen Sedi. Eriti Aramaniga. Magunya dan le kudo abenye ye bao ngaba eri ngaba magunya dan le ba bare abenye ko ti nan pya ma mo abenye chana twe la ne yo dai so yin magunya dan le a myin ba the me kudo abenye le pa de no ke arahata mega phala wuzita taba ramana ni ha Ayong alone no ayong nega hori na kau makin ha dela. Okay. Arada merada bojen say she's an aircon. Kudo le bare. Kudo. Arada makin kudo. Wida agudo. Arada bojen wida. Keriya. Malirada merada bojen kujen. Hamba kau dijin alih jual yang ni dah. Hola. Okay, yo neighbor, ayo. Ini nego lebe. Kudra dene wibayen kudu le bare, agudu le bare. Biar dale membaulah. Dong celong yawi. Okay, di bawah nega lo bala. Kuda dalam ini cantik di bencet balik. Yo, di satu jaga. Kabe, busy moody bilo belo amano. Aku, ya. Manjiro era busy ane busy bangun tua ya, busy bangun tua mamune no. Busy bangun moody bilo le ye, bafi tua me Dia ni jo tua yang aku. Lalu kita mabo, hola. Era ai rồi doa mà lâu này nó thành ra rồi lâu na đi có qua đi xa quay đây đuôi này vì gì gì bè doa đuôi bây giờ bàn doa đuôi bỏ hôm nay bây giờ này bây giờ bàn doa này ở trong ở chỗ bè doa hôm nay ở chỗ này trong bia mà làm cái này bỏ không là âm nhớ ta này đi rồi âm nhớ tôi mi doa lại à có cái rồi giống như thế hết là mama rồi tiếng nhện lấy khai ra là gì? Rồi khi mà lấy ra busy này đi rồi busy bằng toa đuôi à đấy, hay mà lúc quý được gu ye, agu ye, bia ye, đông chè về thoát bài, nó, cái này lúc mấy thì nhẹ đi mà, cho đâu cả bị bây giờ cô giờ cả đi là cô giờ có rồi gu hôm nay qua, đấy. Cucu hôm nay cucu nhà này đi xa đi biểu bà hết rồi tiết đồ nè đồ cucu phải là đông phải là nè cái là người đi à mà ấy là cucu phải để tiền xa đi ngã cu lô cu mẹ ấy là để cu bao hoa mà không nào cu nhà hết rồi cu nhà phải để tiền xa đi cu bao bí mà ấy là hoa mà nó ấy là cái gì đâu à cả cái bố tao bảo anh ní anh này đi ao về tôi mà nó The water was near. I want a manica the yagu, Dawu Yarame. Okay, not a good number child, Dwelle Lueva. Said the Rio goes the Zagabaro. Yana Nabio Dagamadra, Garia, Nizi, Wagaria, Benya, O Japanese, Abadabi. Yana Nabio, Margarina than lay. Hold on a Benya, Garia Benya. Hotamala. A Benya will let one I will channel old hole. Manora was that. Edo Manora was that Margarina than lay Eddie Navagar.
Tabathapi Tabaramani Alodo Ayomula Sedaguyo Zedre Vinyada Yoda with a neighbor Hobalai Ha Tawuleving on you, Jai the loud way, Jai the loud way, they have in a chat. Yohi Hey, next chow nabago, Namacha Osubo, no? Chow Zugo, Tin Chow, Tway like that, busy band, Tway Gida. Oh, busy band, Tway Gida. The Majero, Ayom Aramaniga, Shitago, Twila, no? Tway Gida, they have in a chair, do. Don't way, yard, don't way. Oh. Ari don't wear twelve kama, Majiro, the review. Majiro Bonare, ha, gu, agubia, bia, Dilumonai. Oh, the Garan do a 12 kama. So like a Edigon, a say down, bia. Oh, Piloma, agubia. Oh, do Brahmaluka. Ya, no? Shega as in Dainwaji men so ye no. Ho. Agubia. When you good like day, say Danga Gudu Agu, Yagada Mola. Oh, I did Dama. Oh, now that this young banga. Gudu even didn't see the same. Hobby as a yare. Go. Hola. Agu. Biagu. Gugu, agu, yagu. The girl Naga Gonga, Kumishine, Aku Shine, Agu Uzabe. Hola. Is your banga Agu Veshi, do Uzabe, Radu, takes home at her. Some Agu, Pia Kayama, hold the night out. Hola. Now got Bissel Bango, Uzabe, Lumana. Be hold the night door. Okay, Agu, do. Paulo, Bissel Banga Agu, each idiot, Agu, Shilonga, Tare, be for the night was Kudune, Yagada, Edo, go, Agu, Bissel Banga Bailo. Yagi, the Dugo Uzabe, Okay, Paya Hobo, I did say when that's Ali. No? Edo. Dua Kudoye, Agudoye, Yagada, Kudla Dama, Yagada Dama, Edilo Shide. Oh, Hola, holding a Eddie Dime. Dime look, Bissel Banga, the Kudeve Shime, Suraga, Kudo did that, Agudo did that, Yagada did that, she is so yet. Then Shagaga, don't Javelama go. Hola, Kudi on the dinner, Bissel Banga did that. Dimale Kudo Tata Mula. Kudo, Bissel Banga, Kudo, Tata City, do Uzabe, go, Agu, you don't know Bissel Banga, Yaga, the Jiramula, do Uzabe, Kubia, you know Bissel Banga, Agu, Tata, so you Jona. Any day hold the now do it, I day long, no? Hello, I will have it. Namacha go think I told the Lama, Gorolo say, Bia, Biloba, go, Ago, the Granite Egg Yama. How like get me out don't yet, now to go up, Wabi, Daria go you, then you Bali, go be Mola. Be like I do. Then you Makuna Biodulu. Kudo Vania, Garia Vania. How do I? Kudo Vania, a letter Marada Bojan, Lodo Ayum, Garia Vania, a Lodo Ayum, Lumula. Kudo Vania, so I don't want to do belly. Garia Vania, Dana do Remula. Eh, Eddie a Vania will be than to be like there. A Vanian Conabare. When you think you Maga, a Vanian Banabaro. Father, do you Balia? Lady William. Eh, Deva Zagudi Bensada. Edi we down, Deva Doa down. But I say that we are but we live out no bandit. Deva Zagudi Bensada.
တင်းယူတိုင်းဆိုရင်တော့ဟိုရောက်ဒီရောက်လည်းမှတ်လို့လည်းမရဘူးဟုတ်လားအဲ့တော့အဘိညာဉ်ကအဲ့ဒါ၅ပါးအဘိညာဉ်6ပါးအဲ့ဒီအဘိညာဉ်၅ပါးကလောကီအဘိညာဉ်လို့ပြောဟိဟုတ်လားလောကီအဘိညာဉ်ဘာလို့လို့ဆိုတော့အဲ့ဒီအဘိညာဉ်၅ပါးကိုတရားကိုကောက်တဲ့အခါမှာရူပဝဆရကုသိုလ်ကရိယာပိစမဇံကိုအရာကောက်ရတာဟုတ်လားအဘိညာဉ်ရအရာကောက်ပြပါဘာကောက်မလဲရူပဝဆရကုသိုလ်ကရိယာပိစမဇံခုနကပြောခဲ့တဲ့ကိုကြီးတို့အဘိညာကုသလင်းစေတိအဲ့မှာလဲအဘိညာကုသိုလ်ကရိယာဘိညာဝတ္တပနင်းစေတိဟဲ့အဲ့ဒီမှာကုသိုလ်အဘိညာကရိယာဘိညာအရာကိုပါဠိထောက်၍သင်္ခါပါရကအထောက်ပြပြီးကောက်ပြပါဟုတ်တယ်မလားခုနကပကိန်းပိုင်းမှာကုသလဘိညာဟုတ်တယ်မလားကုသိုလ်ဘိညာကရိယာဘိညာတယုတ်ကတော့အရာကတော့သိပြီလေရူပဝတ္တရကုသိုလ်ကရိယာပိစမဇံထောက်ဟေပါဠိအဲ့ဒါကခမေဘယ်ညာနဲ့တန်ပြုတ်တာမှာတော့အဲ့ဒီမှာအဘိညာရရူပဝတ္တရကုသိုလ်ပိစမဇံကိုကောက်ပါလို့ပါလားပါအဲ့ဒီသိอยู่ထဲမှာမပါလို့မကောက်ခိုင်းပါတယ်ဆိုမှတော့ဟုတ်ပါတယ်ခေါင်းကကြိုက်ပါတယ်ဘုံရောဘာလို့ကြိုက်ပါအဲ့ဒါပါပဲကမ္မထမိုက်လေးမှာလေခုနကတော့ခါနာရဲ့အထက်လေဟုတ်တယ်အဘိညာဝသေနပဝတ္တမန္တရူပဝတ္တရာအဲ့ဒါပဲအဘိညာဝသေနပဝတ္တမန္တရူပဝစရိဇာနံဆိုတဲ့အဲ့ဒီအပိုက်ဟုတ်လားရဲ့အဲ့ဒါသတိပြုမှတ်ထားရအောင်မှန်လေးအဲ့ဒါကိုအဲ့ဒီပါဠိကိုထောက်ပြီးတော့အဘိညာယကုသိုလ်ဘိညာယကရိယာဘိညာယရူပဝဆရဟောတာမင်ညပြောရင်ပိစမေဇံပေါ့အရိယပြောရင်တော့ကုသိုလ်ကရိယာပိစမေဇံအဲ့ဒီပါဠိထောက်ဆောအမှာဗျခင်ဗျားတို့အဘိညာဝသေနပောဒမာနံရူပဝဆရဘာလို့လဲပိစမေဇာနံဟုတ်သလားပြီးတော့ပါတော့ရေဒီယာကြီးကဒီဘုံမှာအဲ့မသိလို့ဆိုအောင်တယောက်မှမရဘူးလားဖတ်မှမပြောရလဲဟုတ်ပြီအဘိညာဝသေနပောဒမန္နရူပဝဆရပိစမိဇာနံအဲ့ဒါလေးတွေနဲ့ထောက်ရပြီဟုတ်လားအဲ့ဒါအဘိညာရဲ့အရာကောက်ကိုပြတာသင်ယူအထောက်ဆိုအဲ့ဒါလေးပဲနော်ကဲထားပါတော့ခုဒီမှာကုသိုလ်ဘိညာကိရိယာဘိညာသတိပြုရမှာကဟောကုသိုလ်ဘိညာဆိုရင်အရတ္တမရတ္တဖို့ကျင်ရမှာနော်အရတ္တမရတ္တဖို့အာယောမပြုနိုင်ဘူးကိရိယာဘိညာဆိုရင်တော့ဘာလို့ပြုနိုင်တယ်မလားကွာညာနာတမ်းပြုတ်တာညာမနာတမ်းပြုတ်တာကိရိယာလေအဲ့ဒါလေးတော့သတိပြုထားကဲအဘိညာ၅ပါးဒီညမှာပြထားတဲ့အဘိညာ၅ပါးဒီလောကီအဘိညာဖြစ်ပါတယ်ဘာလို့လဲအဲ့ဒီအဘိညာယရူပဝတ္တရပိစမဇံကိုကောက်တာရူပဝတ္တရပိစမဇံရူပဝတ္တရစိတ်ဆိုတာလောကီလားလောကုလားလောကီဒါကိုလောကီဘိညာပေါ့အဲ့ဒါအဘိညာ၅ပါးလို့ပြောရင်အဲ့ဒါလောကီအဘိညာလို့မှတ်သိอยู่ထဲမှာပါတဲ့၅ပါးအဘိညာ6ပါးလို့ပြောရင်အဘိညာ6ပါးလို့ပြောရင်အသောခယဘိညာထက်အဲ့ဒါဘာဖြစ်သွား6ပါးအသောခယဘိညာကတရားကိုကောက်ရင်အရတ္တမပညာကိုကောက်ရပါတယ်တို့ကြတော့လောကုတ္တရာဘိညာအရတ္တမဆိုတော့လောကုတ္တရာမလားကွဘိညာ6ပါးနောက်တစ်ခါအဘိညာ9ပါးလို့ပြောရင်လောကီအဘိညာ5ပါးတွေကဒိဗ္ဗစက္ခုတွေကနေပြီးတော့ခွဲထွက်တာ2ခုယထာကံမူပကနဲ့ဟောဒီ2ကောင်ဘယ်တွေကထွက်တာဒိဗ္ဗစက္ခုတွေကခွဲထွက်လာတာယထာကံမူပကအဘိညာနဲ့အနာဂတသဘိညာဟုတ်လားအဲ့ဒါဆိုတော့အဘိညာ5ပါးသင်ယူတိုင်းအဘိညာ6ပါးအဲ့ဒီ5ပါးတဲ့ဘာထက်အဘိညာ9ပါးခုန5ပါးတဲ့ရာဂမူပကဘိညာအနာဂတသအဲ့ဒီ5ပါးတဲ့ဒီ2ပါးထဲတာနော်အဲ့လိုဆိုသိပြီဟောကဲအခုတော့ဒီမှာကကိုကြီးတို့ဘိညာ9ပါးပြပါလိမ့်မယ်ဒါကသိအောင်လို့ဘုသူတ္တပြောလိုက်တာဒီမှာဘိညာ9ပါးသိညုံမှာပါတဲ့5ပါးပြင်ဟောဒီနောက်ဆုံးဒီ2ပါးထဲမယ်နော်ရပြီအဲ့တော့ခုဒီမှာပြထားတာကအဘိညာ9ပါးကိုဒိဗ္ဗစက္ခုတဲ့ကုသိုလ်ကရိယာဘိညာ2ခုတူသွားတယ်ဒိဗ္ဗစက္ခုကုသိုလ်ကရိယာဘိညာအာတသော
Dura Marizana Dana Duguma Piso Bang Rubayo the check. Hala, they will go down Guru Karia being a dado. So Keri Managila, Dura Marizana Dana Duguma Piso Bang Rubayo, Suraga Piso Bang Rubayo net, they will Sagu Bayan, Piso Banda Rayo net, they will go Hello. Pisoban Rubayong Sura Kudradin Women Ballet. They was a good Kudo Garia Baye, Kudradin Women Kune. Okay. Tazoyen. Pisoban Rubayong net, they was a good a baye, then sharp web, but a Kuya Malay. Yo. Zuzabi. Look at ya good. How like oh, not a chair of Boledo, not a Guadaga. Bishop Bandura Bredana, Dana Dukuma, Bishop Band, Tadayo, Deva Goda, Binyamula, Do Leve, Bagadable, Yaviane, Yagu, ha. Did I need wire? I don't need a Namako. Tale Bong de Dale do and do Matava, Dura Bredana, Dana Dukuma, Bishop Band, Rubayo, Tadayo, Binyanababi, Tadaga. Edi wida kudo kari gele ko kwinထားတယ်ကုသိုလ်ဘိညာအတ္တသောပါရကဖြစ်သောရူပကုသိုလ်ပင်စမေဇံတတ္တသသတ္တသာသောနေမိတသူ့ကိုနှစ်ခါဆိုရမယ်ဟိဆိုပုံလေးကဟုတ်တယ်ကအေဒီဝိဒဘာအတ္တသောပါရကဖြစ်သောရူပကုရင်ဂရိဂရိရင်တွဲဟိဒါလေးကနော်ဒီသရတ္တသဆိုတော့နေမိတာယုတ်ကတော့နှစ်ခုလုံးပါတယ်အသူပြရတာဒီဝိသကွင်းမလေးနဲ့ပြရတဲ့အဓိပ္ပာယ်ကဂရိဂရိရင်ကုရင်တွဲခိုင်းတာနော်ဒါဆိုကိုကြီးဆိုပြမယ်နားထောင်ကြည့်အိဒီဝိဒကုသိုလ်ဘေရင်အာတန်သောပါရကပြေသောရူပကုသိုလ်ပင်စမေသံသရတ္တဆိုတော့နေမိတာယုတ်ကဲဒါတစ်ချက်အိဒီဝိဒကရိယာဘေရင်အာတန်သောပါရကပြေသောရူပကရိယာပစ္စမဇံတတ္တသသာသလာနေမိတာယောကဲပရမဆုံးကိုကြီးတို့ကယင်းတွဲပါရကပြေသောရူပကုသိုလ်ပစ္စမဇံကုယုတ်ကကုနဲ့ဗျာနှစ်ချက်တော့ဒီဘက်ကအေဒီဝိဒဘာယူမယ်ကုသိုလ်ပဲယူနော်သင်္ချာထွက်စမ်းဟိကိုရူပကုသိုလ်ပိစမဇန်နဲ့အေဒီဝိဒကုသိုလ်ပင်ရင်ကုပေါ့ယုံနေတော်ကြီးဗျာကဲနောက်တစ်ခါပါရကဖြစ်သောရူပကရိယာပင်စမဇန်ဗျာနေမိတာယောကလည်းဗျာကရိယာကလည်းအဲ့တော့သင်္ချာဘယ်နှချက်အတွက်တစ်လားနှစ်လားမလီမနစ်ပါနဲ့တော့ဗျာနှစ်ခုလုံးဗျာဆိုမှတော့ခင်ဗျားတို့ကဒါနဲ့လဲဗျာဒါနဲ့လဲပေါင်းလိုက်တော့ဗျာဒါပဲနှစ်ခါမဗျာနဲ့ဟုတ်လိုက်အေးဗျာကဲပြီးသွားပြီဒါနံပါတ်၈ဒီကောင်လေးတွဲပုံလေးကိုတော့လွဲတတ်တယ်သတိပြုနော်ကဲနံပါတ်9စေတောပရိယာကုသိုလ်ကရိယာပင်ရင်အာတသောဟာလေလွန်လေပြီးတော့ခုနှစ်ရက်မှသာ၍ရာလနတော်ခုနှစ်ရက်တိုင်အားကာလသုံးမှ၌ဒီသောသူတော်ဘာတို့၏ဇေရတိလို့ကိုယ်စေဇေရတိကျွေးပညာပါဟုဆိုအပ်သောဓမ္မယံကဲဒီမှာတွဲပုံတတိပြုကုသိုလ်အဘိညာဉ်ဆိုရင်ပြောပြီးသားဒီဘက်ကဘာကိုအာယုံမပြုဘူးလေကုသိုလ်ဘိညာဉ်ဆိုရင်ဘာကျင်အရတ္တမအရတ္တဘုကျင်ကရိယာဘိညာဉ်ဆိုရင်တော့ကျင်စရာဒါလေးကိုမမေ့နဲ့နော်ဒီမှာသာမင်ရောင်ညဆိုထားတယ်တွေ့လားသေတော်ပရိယာကုသိုလ်ကရိယာဘိညာဉ်တတော်ဆိုအကုန်လုံးဆိုတော့ဟောကုသိုလ်ဘိညာဉ်ကလည်းစတ္တကုယ90လုံးအာယုံပြုတဲ့ဒိဗေရောက်မနေဘူးလားအဲ့ဒါကိုဘေးနာကပြီးရင်တို့ရေးထားပါခမရတို့ကုသိုလ်ဘိညာဉ်ပြီးအရတ္တမအရတ္တဖို့ဘိုက်ကိုအာယုံ
မပြုဒါမှမဟုတ်ကုသိုလ်ဘိညာဉ်တွက်ကုသိုလ်ဘိညာဉ်တွက်ပစ္စည်းဘတ်တွင်ရတ္တမရတ္တဖို့ကျင်ပါဟောကုသိုလ်ဘိညာဉ်တွက်ပစ္စည်းဘတ်တွင်ရတ္တမရတ္တဖို့ဘာလို့ကျင်ပါကဲကရိယာဘိညာဉ်တွက်တော့ကျင်စရာရေးစရာမလိုတော့ဘူးအဓိကကကုသိုလ်ဘိညာဉ်အတွက်ပစ္စည်းဘတ်အတွင်ဘာလဲတော့ရတ္တမရတ္တဖို့ကျင်ပါကဲအဲ့ဒါဆိုတော့စေတောပရိယာကုသိုလ်ကရိယာပညာဓာတ်သောလွန်လေပြီးသောခုနှစ်ရက်မှစာယူလာလလာသောခုနှစ်ရက်တိုင်ကာလသုံးမှနဲ့တည်သောသူတော်ဘာတို့ဤစိတ်တကူကို90စေတသိက်တွေပညာပါလူရင်ကတော့စိတ်စေတသိက်ကုသလတိနဲ့ဝေဘာရင်၃မျိုးလုံးမရဘူးလားဒီဘက်ကငနေကလည်းပဲကုကရိဆိုတော့ကုနဲ့တင်ကြမပြောတော့ဘူးကဲဖွဲ့ကြည့်တာတင်ကြဘယ်နှချက်ရလဲတင်ကြဘယ်နှချက်ရမလဲမှကြည့်လို့ဘာခက်တော့ကွာဒီမှာ၃ခုကိုတစ်ခုရင်းတီတီပြီးတွဲလေကွာကုတီမဲ့ဒီဘက်ကနှစ်ကောင်နဲ့အာကုတီမဲ့ဗျာတီမဲ့ကဲဗျာကုဟုတ်ဘူးလားကဲဗျာကုဗျာရပါတယ်ကဲသေးချာဘယ်တစ်ချက်ဟောခဏလို့ပြောတာကွာပစ္စည်းကိုမူတီးမှတွဲပါပြောနေကွာမင်းတို့ကအဲ့တော့မို့ဒီမှာ၃ချက်ရှိလို့မလို့ကုအာကုဗျာကုနဲ့ဒီနှစ်ချက်နဲ့သွားအာကုဒီနှစ်ချက်နဲ့တွဲဗျာဒီနှစ်ချက်နဲ့တွဲအဲ့တော့ဓာရီကအာယုံအာရမဏိကဖြစ်လို့တအုပ်စုရဖြစ်နေရမှာတော့အာယုံအာရမဏိကဖြစ်တယ်မဖြစ်ဘူးစဉ်းစားကြရတွဲယုံမဲနော်နံပါတ်30လေကြည့်ဘောဝေနိဝလာနုတ္တရိကုသိုလ်ကရိယာပညာဓာတ်သောပွားလိုက်ဒီမှာဘာလို့မလဲခင်ဗျားတို့ခန္ဓာ၅ပါးဆိုစိတ်စတသိရုပ်တွေ့လားမလီနိဗ္ဗာန်ရောဂုံပါစေဒါတွေကိုကုသလတဲ့နဲ့ဝေဘာရင်လည်းခုနကလိုကုအာကုဗျာ၃မျိုးလုံးပဲမို့လားကုကိုမူတီဒီဘက်ကနှစ်ချက်နဲ့တွဲနှစ်ခုမထွက်ဘူးလားသူလည်းသင်္ချာပဲနှစ်ချက်ကောဘောဝေနိဝန္တနုတ္တရိကုသိုလ်ဘိညာဉ်ယူမယ်ဆိုရင်ဒီဘက်ကဘာကျင်ရမှာမမေးတယ်ကွာသိပါပြီလို့ဆိုသွား7ယထာဘကမကယထာကံမှုဘကကုသိုလ်ကရိယာဘိညာဉ်အတ္တသောအတ္တကျေသောလောကီကုသိုလ်အကုသိုလ်ကံဟုဆိုသောဓမ္မယုံကဲကိုယ့်ကိုသင်္ချာတွဲကွာဘယ်နှခုရမှာဒါလေးကိုမူတီမဲ့တွဲရင်ဒါကိုမူတီမဲ့အာခောကုဗျာအာကုဗျာလေးချက်ပါကွာဒီမှာတက်လန့်တွေ့တယ်ဒီကောင်လေးကိုပထမဆုံးကင်ပြီးတော့မှဒီနှစ်ချက်နဲ့သွားတာမလားကုဗျာအာကုဗျာရုပ်အော်တို့ဖြစ်တကူတဲ့အဲ့တော့နောက်တစ်ခုက30တဲ့အနာဂတံသာကုသိုလ်ကရိယာပညာတတ်သောအနာဂတ်ဖြစ်သောပုဝေနိဝါဒနိတုဘလို့တော့ဟာစေတကုယောကိုယ်လည်းစေတပညာသာယောဂဝိတဝုဆိုသောခန္ဓာ၅ပါးကိုယ်ခန္ဓာ၅ပါးမှာစေရဝိတိယသောနိဗ္ဗာန်အနိယောဇာသောပညာဝုဆိုသောအာယု6ပါးသူလည်းပဲကုသိုလ်အကုသိုလ်ဗျာကရာ3ချက်ဒီငနဲ့နဲ့တွေ့ရင်ခုနလိုပဲဘယ်နှချက်ထွက်မယ်6ချက်ဒါပဲဟောဒါတွေကတော့ခင်ဗျားတို့ပြည့်ညက်နဲ့ဇောရစိတ်တွေဒီမျိုးနဲ့မဆိုင်ပါဘူးဒီအာရမဏနဲ့မဆိုင်ဘူးနော်ကိုကြီးတို့ဟွာနဲ့သွားပြထားတာဒေတာနိမေကတာစိတ်တဏိသဗ္ဗာနိပြည့်ညက်တာရမဏာနိဟောဒါလေးလေဘုသူတ္တမထူပါဘူးကြောကျန်တဲ့မဲကုန်းစိတ်20ပါးကပြည့်ညက်ကိုအာယုံပြုတယ်လို့ဆိုထားတယ်နော်အဲ့ဒီမဲကုန်းစိတ်20ပါးဆိုတာဘယ်သူတွေတော့ဆိုတော့ဘယ်ဟုတ်လားရူပဝဇ္ဇစိတ်15ပါးရဲ့အာကာ3နဲ့အာဂိအဲ့တော့ရူပဝဇ္ဇရဲ့15ပါးဆိုတာပထမဇန်ကဘလောက်ပထမဇန်ကုသိုလ်ဝိဘတ်ကရိယာအဲ့ဒါကိုပထမဇန်3ဆိုတော့အဲ့ဒါကိုပြောတာနော်ပထမဇန်3ဒုဇန်3ပစ္စမဇန်3အဲ့ဒါကိုဘာလို့15ကဲအဲ့ဒါကိုကိုကြီးတို့သင်ညိုမှာကတွားကြည့်လိုက်လေဟုတ်ကမ္မထမ်းမဲ့ဟိုတည်းကပြောခဲ့ပြီတတဒသဂတိနာနိအာနာပါနိဇာပင်စကိဇာနိကာနိ
Eddie Maga Dadagabinani, Katai Pinaga Seva Anabana Pinaga Dava, Eddie Sagavago, the Pisakizaniga needed. Pinsamazamale Sangama Lunga Ayo Eddie video by David Nemuhi, Nadio. No? I got David Nemu, Camaro Gosing and all. Parubiata Sanjay Sanjay Kamatango, Webango, Baker Matango, Boy, Bezango, Yade, Suri, David Piana. Hola. Era go tenia mi joye bezanga bet ayo be pinya digu ayo pyu de edi adebe go le pya de nyaဟုတ်လားနှစ်ခုအဓိပ္ပာယ်နော်တရားကခင်ဗျားတို့ကကမ္မထံကိုဇံပြည့်ပါလို့ဝေဘာမုဒရာအဲ့ဒါဘယ်ကမ္မထံပွားရင်ဘယ်ဇံကိုရတယ်လို့ဆိုလိုတာကတိုင်းပြည့်ကတိုင်းကမ္မထံ10ပါးကြိုက်တဲ့ကောင်ပွားဇံ5ပါးရတယ်အာနာပါနကမ္မထံပွားရင်လည်းဇံ5ပါးအဲ့ဒါပြန်အပြင်ပြောရင်အဲ့ဒီရူပဇံ5ပါးကတဲ့ကတိုင်းပြည့်10ပါးကိုလည်းအာယုံပြုသလိုအာနာပါနပြည့်ကိုလည်းအာယုံဒီအဓိပ္ပာယ်ကိုလည်းပြောတယ်သွားဓတအတုပကာကတသတိစာပထမေဇာနိကာအတုပကမ္မထံ10ပါးကာကတသတိကမ္မထံ1ပါးအဲ့ဒီ7ပါးပွားရင်ဘာသာမဲရကဲတွေ့လားပထမဇံမဲရတဏှာပြင်ပြောပထမဇံဒီတဲ့ဟောသူ့ရဲ့အာယုံပြောတော့ပြည့်ညက်လို့ပြောရတယ်ဟုတ်လားဟောအာယုံပြောတော့ဇံရဲ့အာယုံလို့ပြောရင်ပြည့်ညက်ဆိုတဲ့နာမည်နဲ့သုံးအတုပပြည့်ညက်ဟာကာကတသတိပြည့်ညက်ကာကတသတိအောင်ဆိုအာနာပါနကုဋ္ဌာသပြည့်ညက်လို့သုံးရတယ်နော်ဟောဇံကိုရစေနိုင်တဲ့တရားလို့သုံးရင်ကမ္မထမ်းဉာဏ်ကြီးနဲ့သုံးရတယ်အပြန်လဲနော်အာယုံလို့သုံးရင်ပြည့်ညက်ဟောဇံကိုရစေနိုင်တဲ့တရားဆိုရင်ပြည့်ညက်လို့မသုံးအောင်ဘယ်လိုသုံးကမ္မထမ်းကဲအဲ့တော့ပထမဇံကိုရစေနိုင်သောကမ္မထမ်းများဆိုရင်အတုပပြည့်ညက်10ပါးလို့မလုံးလိုက်နဲ့အတုပကမ္မထမ်း30ကာကရတတိကမ္မထမ်း1ဒါနေမကဘူးအထက်က7ပါးမပါဘူးလားပါပါဟောမေတ္တာရောတရောစတုတ်ကိဇာနိကာတဲ့မေတ္တာကရုဏာမုရိတာဟောမေတ္တာကမ္မထံကရုဏာကမ္မထံမုရိဒကမ္မထံအဲ့ဒီကမ္မထံ3ပါးကိုပွားများရင်ကဲရူပပဇံဘယ်နှပါးရအောက်ဇံ4ပါးမို့လားအပြန်အပြင်ပြန်ပြောအောက်ဇံ4ပါးပြီးမေတ္တာဤအာယုံဖြစ်သောတတ္တဝါပညေဟောကရုဏာဤအာယုံဖြစ်သောတတ္တဝါပညေမုရိဒဤအာယုံဖြစ်သောတတ္တဝါပညေကိုအာယုံပြုသည်ဟောအဲ့လိုလေသုံးမှာနော်ဥပိ္ပခပစ္စမိဇာလေးကကဲအဲ့ဒါလေးကိုကြည့်လိုက်တဲ့ခါကျတော့ကဲပထမဇန်ရဲ့အာယုံကြည့်ဘာလဲတော့ကတိုင်ပညေဒီလိုပါဠိပြောကတိုင်ပညေ30အာနာပါနပညေ1အာသုဘပညေ30ကာကရတတိအောင်မြောကုရလပညေ1မေတ္တာကရုဏာမုရိဒာတို့၏အာယုံဖြစ်သောတတ္တဝပညေက3ဘောင်း25ခုဒီမှာကြည့်73ပိုက်တွေ့လားကတိုင်း30အာသုဘ30ကာကရတတိအောင်ဖြစ်သောစံစာသောကုဋ္ဌာသပညေကာယစုပညေကုဋ္ဌာသပညေပဲအာနာပါနတတိအောင်ဖြစ်သောထွက်သက်ဝိသအဲ့ဒါအာနာပါနတတိအောင်ဖြစ်သောဘာလို့ဘုမာကသူကကာကတတတိကမောလေတသကတိအာနာပါနပညေရုံမလားမေတ္တာကရုဏာမုရိဒာဟုသောဗျမဝိရတရား3ပါး၏အာယုံဖြစ်သောအတိုက်မသိသောတတ္တဝါဟောဘာလို့ဤ25ပါးသောပညေဟုဆိုရသောဘာယုံပညေဆိုတာအာယုံ6ပါးတဲ့ထင်ဘာအာယုံတို့၏ဓမ္မယုံတယုတ်6ပါးထဲမှာနောက်ဆုံးပိတ်ကဘာလေးကိုဟုတ်တယ်မလားအေးအဲ့ဒါကြောင့်မလို့ဒါရူပဝဇ္ဇပထမဇန်3ခုရဲ့အာယုံတယုတ်ကိုထုတ်ပြနေတာသင်ယုတ်ကိုကြည့်မယ်ဆိုရင်ဒသကတ္တဒသကတိနာနိအာနာပါနိသပိစကိဇာနိဂာနိတပိုက်ပြီးတော့ဒသအာတုဘကာယကတ္တတတိဇာပရမေဇာနိကာမေတ္တာရောတယောစတုကေဇာနိကာမပိခါတော့နေလေပထမဇန်အတွက်ကဒီအပိုက်3ပိုက်နဲ့မဟုတ်ဘူးလားအမယာမန်းပြီးပါလေစောင်းကြည့်သလားကဲနောက်တစ်ခုကဒုတိယဇန်ကြည့်ဒုတိယတတိယစတုထတဲ့ကဲ
คนนั้นไปเรื่อยแต่ถ้ากตินานี่อนาไปมิตรกิจานิการิบ้าละเก๋แต่ถ้าดูอาการพระมิตรกิจานิการไปบ้าเลยล่ะมิตรเรียวไปบ้าเลยมั้งล่ะเก๋จีบละก็ได้เสพอนามันนั่นที่อายุปีเดียวว่าเสด็จว่าด้วยล่ะมิตรยังมีอันว่าดูเขาหนูรู้เก๋ไอ้ละก็ดุดียานะตัดดียานะสะดุดานะด้วยวิโน่นั่นเรื่องก็รูปแบบสมัยนั้นแต่ถ้าเรากตินาอันนั้นเป็นสิ่งที่นิการิไปบ้าละแต่ถ้าอดูว่าการกระทำที่สารุบิโรมิดาเรยอรุเอรินาบายาละอุเบกขาเป็นสิ่งที่นิการบ้าละเก๋ทำอะไรมาดีล่ะรูปเป็นสิ่งที่ต้องมาอายุแต่ถ้ากตินานี่อันนั้นปนิสาเป็นสิ่งที่นิการนี่อุเบกขาเป็นสิ่งที่นิการนับไปด้วยเนาะถ้ามันก็ยิ่งรู้ว่าเดชานี่แม้กระทั่งเศรษฐานี่เป็นยัดรามนานี่รูปาวราศีสังหาบาเวชีดีเรมุลาอากาศตรงเนี่ยอาเกณฑ์ตรงไม่เจมุลาที่อากาศตรงด้วยอย่างนี้อากาศดีจริงๆตัวกระต่ายโกวานี่เดบ้าบ้ากูควายยาตัวก้าวเงี้ยก้าวเงี้ยเป็นยังอากาศกูตรงกูอาเกณฑ์ตรงกูอากาศนั้นกูตัวกรียายไม่ใช่เย่นั่นดีบ่เก๋อากาศเลยเว้ก้าวเงี้ยเป็นยังอาเกณฑ์นั่นดีบ่ตัวรู้เลยเป็นยังเป็นหมดละถ้ามันรูปะสิสังหาอากาศตรงอาเกณฑ์ตรงชอบสังหาเนี่ยชอบนั่นสิเราเตตานี่แม้กระทั่งสิตาบันนี่เป็นยังด่าเราอยู่ละเนาะนี่อยู่ว่าคนเราอุเบกขาเป็นสิ่งที่นิการดีน้องไปกับพายถูกปะเนี่ยสัตดารบานาอารุบะอารุปิสานิกาเนี่ยอารุบะกรรมฐานเลบะဟုတ်လားอารุบะกรรมฐานเลบะကိုပွားများရင်အစဉ်တိုင်းအာရုပဇံ၄ပါးကိုရတယ်တဲ့ဟုတ်ပြီအဲ့တော့ခင်ဗျားတို့ကပညာရဲ့အာယုံတယုတ်ကိုရေးတဲ့အခါမှာအဲ့ဒီအပိုက်ကြီးရေးရမှာနော်အဲ့ဒီအပိုက်ကြီးအာသတ္တရောပနာအာရုပအာရုပိဇာနိကအဲ့ဒါကိုရေးမှဒါလည်းပါလာမယ်ပေါ့ကဲဟုတ်ပြီကိုကြီးတို့ကဒါပညာကိုပညာအာယုံနဲ့အာရမဏိကကိုကြီးတို့ဒီမှာဟောသလားမဟောဘူးမဟောသေးတယ်သူတို့ကိုခြံထားတယ်ကျန်တာဘာရှိလေးလေอารุปเปตุဒုတိယသတုတ္တာနိမဟကတရမနာနိဟိုတနေ့ကပြောခဲ့ပြီဒုတိယအာရုပဒုတိယဆိုတာဝိညာဏကုသိုလ်ဝိဘတ်ကရိယာဟိုဘက်ကမဟကတယဘာယူလို့ဟဲ့အာကာကုအာကာနဲ့ကုကရိနှစ်ခုပဲနော်ဟုတ်တယ်ကအာရုပသတုဋ္ဌဆိုတာနေဝတင်ညကုဝိကရိသူဆိုရင်ဟိုဘက်ကမဲကုတ်ကဘာလို့အာကေကုကရိကဲကြည့်ပါအာရုပေတုဒုတိယဆိုတာဝိညာဏကုယေဝိယေကရိယေဟုတ်လားဒုတိယကအာရုပဒုတိယစိတ်၃ပါးအာရုပဒုတိယစိတ်၃ပါးဆိုဟိုဘက်ကအာကာကကုနဲ့ကရိနှစ်မျိုးပဲယူမယ်နော်တခုရေးကြည့်ဝိညာကုအာကာကု对了，为伢为阿嘎，你们哩阿嘎，你读了没别的嘛？阿嘎，古呗，为伢格里，你妈叫老弟，阿嘎，给，那古对了，为伢古，为伢为阿嘎，为伢格里叫做阿嘎古哟，给，哎呦。ဒါမို့တရားကိုပြောခဲ့တယ်လေအာရုပဒုတိယဖြစ်တဲ့ဝိညာဏစိတ်၃ခုအတွက်ဘုဘက်ကမဟကတအရာအာကာဘာနဲ့ပါပဲယူကုနဲ့ဂရိပဲယူဝိမယူနဲ့နော်တို့တူနေဝတင်ညာကုဝိကရိ၃ပါးအတွက်အာကေဘာနဲ့ပါကုနဲ့သူလေကုနဲ့ဂရိပဲယူတူလို့မို့ပြောထားတာကဲအားလုံးသုသမဝိညာဉ်ဉာဏကုသိုလ်အားတတ်သောဤဘဝစေဘဝဣဇဒဗန္န၌ပြေဖို့သော
အာဂမနိလေနာကုသိုလ်ဆိုအပ်သောဝိညာဏကုသိုလ်ကတဲ့အာဂါကုသိုလ်ကိုအာယုံပြီးတဲ့အဲ့ဒီအာဂါတကုသိုလ်ဆိုတာဤဘဝမှာဖြစ်တဲ့ဘာလို့ကုသိုလ်ရှေးဘဝကဖြစ်ခဲ့တဲ့ဘာလို့ကုသိုလ်နှစ်မျိုးလုံးနဲ့ဆိုင်ပါတယ်တဲ့ဝိညာဉ်သာယရဏကုသိုလ်ကအာဂါတကုသိုလ်ကိုအာယုံပြီးရဝဲအာယုံဖြစ်တဲ့အာဂါတကုသိုလ်သည်ဤဘဝကလည်းဖြစ်နိုင်တယ်ရှေးဘဝကလည်းဖြစ်နိုင်တယ်နှစ်ချက်ဟုတ်တယ်မလားဤဘဝရှေးဘဝဣဇဒတန်တန်၌ဖြစ်ဘူးသောဒီဘက်ကဘာပြောတော့ဝိညာဏကုသိုလ်ကအာဂါကုသိုလ်ကိုအာယုံပြုတဲ့နေရာမှာကိုယ်တန်တန်မှာဖြစ်တာကိုပဲပြုတာလေဣဇဒတန်တန်နဲ့တွေ့လားကဲသူတစ်ပါးတန်တန်ဆိုပြုသေးလားအဲ့ဒီအဓိပ္ပာယ်ကိုပြောနေတယ်ဝိညာဏဝိပတ်ကြည့်ဝိညာဏဝိပတ်သူကြတော့ဤဘဝမပါတော့ဘူးရှေးဘဝဣဇဒတန်တန်၌ဖြစ်ဘူးသောအာဂါတကုသိုလ်ကိုအာယုံပြုသည်ဝိပတ်ဆိုတာဟုတ်တာဗောဘဝမှာစကြတဲ့ကဝိပတ်နဲ့စမှာမလားဟာဒါကြောင့်မလို့သူ့မှာဤဘဝဆိုတာမရှိနိုင်တော့ဘာလို့ရှေးကကုသိုလ်ကိုပဲရှိမယ်မို့လားကြည့်ဝိညာဏဂရိဝိညာဏဂရိကျတော့အာဂါကုဂရိနှစ်မျိုးကြည့်အာဂါဂရိဤဘဝဣဇဒတန်တနာဖြစ်ဘူးသောအာဂါတနိသယရဏဂရိယာရှေးဘဝကဂရိယာကြီးကိုအာယုံပြုတယ်ဆိုတာရှိနိုင်ပါမလားဟောရှေးဘဝကရှေးဘဝဣဇဒတန်တနာဖြစ်ဘူးတဲ့အာဂါတဂရိယာကြီးကိုအာယုံပြုတယ်လို့ပြောရင်ယဟန္တာကြီးပါသေးယဟန္တာပုဂ္ဂိုလ်ကြီးဘာဖြစ်သေးတယ်ဆိုတဲ့အိဗေရောက်သွားမှာလို့ပဋိသန္ဓေနေသေးတယ်ဘဝကူးသေးတယ်ဆိုတဲ့အိဗေရောက်မသွားဘူးလားကွာကဲပြည့်လားရှေးဘဝဣဇဒတန်တနာဖြစ်ဘူးအာဂါတဂရိဟာအရင်ဘဝတော့လည်းဂရိယာဖြစ်သေးဘူးသေးတယ်ဟာဟောအဲ့လိုဖြစ်သွားမှာဒါမှမဟုတ်သူရတော့ဘာလို့ဤဘဝနဲ့သတိပြုဖို့ပြောတာနော်အဲ့မလို့ကရိယာဆိုရင်ဤဘဝဣဇဒတန်တနာဖြစ်ဘူးသောအာဂါတကရိယာဟောကုသိုလ်ကြတော့ဤရောရှေးရောမလားဟုတ်တာပေါ့အရင်ဘဝကကုသိုလ်လည်းရှိတာပဲဒီဘဝမှာဖြစ်တဲ့ကုသိုလ်လည်းကျွန်တော်သူကြောဤဘဝဟာရှေးဘဝသုံးပုံကလေးတွေမနဲ့ပြန်ဒါနဲ့ဆိုင်ရာဆောင်းပုံကလေးရှိပါတယ်ရအောင်ရှာကြက်ခဲ့ကြဟုတ်လားဝိညာဉ်ဇာနာကရိယာငါတတ်သောဤဘဝဣဇဒတန်အာဂါတကရိယာဤဘဝရှေးဘဝဣဇဒတနာဖြစ်ဘူးသောအာဂါတနိဇာနာဂရိကုသိုလ်အာဂါတနိဇာနာကုသိုလ်ဆိုတော့ဘာလို့ဓမ္မယောသူနီးတူအောက်ကပါနေဝတင်ကြကိုလေဒီတိုင်းပဲဆိုရမယ်နော်ကဲအဲ့တော့ကိုကြီးတို့ကဒီကောင်လေးပဲရင်ခွဲကြစို့ကြည့်ဒီလိုသင်္ချာခွဲထွက်ဟာမတော့ကိုဒီကောင်ထွက်ဒီကောင်ထွက်မေးဒီနေ့ချက်တော့ဗျာကိုအဲ့တော့သူ့နီးတူအောက်ကအာကိန်နဲ့နေဝလဲဒီတိုင်းပဲလုံးဟုတ်လားကိုဗျာကိုပြီးတော့အမောက်လေကိုကုဗျာဗျာကုဗျာအမလီကုဗျာကဲနောက်ဆုံးမိတ်လောကုတ္တရစိတ်တာနိနိဗ္ဗာန်ရမနာနိထွက်သိချာဗျာလောကုတ္တရာရှေ့မှာကုနဲ့ဖိုမတ်ကုသိုလ်နဲ့ဝိပတ်ဆိုတော့ဗျာပါတယ်မလားမတ်ယူရင်ဘိုးလေမတ်ယူရင်ဖိုယူတော့အဲ့ဒါမို့အောက်မှာပါသားပဲကုသိုလ်ပင်ရှင်တို့ရတ္တမရတ္တဘူပါဠိကျင်၍ဆိုပါတဲ့ဟောတော့မှလည်းပါဠိတွေပါသားပဲဟုတ်လားဟုတ်ပြီတဲ့ကဲအဲ့တော့ခင်ဗျားတို့ကမနေ့ပြင်ကလာတဲ့ခါကျတော့ဒီအာယုံပြုဇေယျတွေကထူတာအဘေရင်ကန်းကစပြန်အောင်မထပ်ပြီးတော့နော်ဒေဝဇဂု
Kudo Gria being Adabo, Durabizana Banadu, Rubayo, and being Koraba. Being Konababi, the Yala. Winyana Kudo Adabo, Winyana, we Adabo, Winyana. Nidu, Niwaminya will go Jeso, Niwaminya Guadabo, Niwaminya, we Adabo, Gria. Pido logo as a shiguat, and I would so be the Kajama, Honama, Sambo Galeso, Homelite, Panadigare, Bamadim, Laisha, Guamiamaga, Holite, and a Menavia, Gabi, Skobjado, Bovia, the Aramana Majaro, Manidu, oh, the Haza Darongalo, Palido, and Lueregu Mialova, Aramanaye, Pagaduba, Nate, Camaro. Aramana, Pilobara, Pagaduba, Nedea, Eri Nebezi, Palido, Luemaya. Hola, a Luemera. Yeah, ma. Hello? I don't need any Bediam, Aramana, Pagadubaru, Pedia, Macanaru, Nene, Ye, Beluyama. No? I don't manage at Bali, Ye, Bimeboya, Bill of Maria, no? I don't Eri Nakubavia. Aramanane Bagadu, Dinakuba, Janarigado, Pinawara de Janlo, Nisini Shilo, Sawara de Janlo, Pisia de go lonely, Nisini Shiva de Ya. No? Kanaru Mapimani, Jakina, Eddie Nakureva. Hola. Get your again.